လူမှုကွန်ရက်မှာကျပ်ပါကြီးအကောက်နာမည်သုံးဆွဲသူဆိုပြီးဆွဲဆွဲဖန်းစည်းခံရတဲ့အမျိုးသားဟာကျပ်ပါကြီးအကောက်ပိုင်ရှင်အစ်စ်မဟုတ်ဘဲဆွဲဆွဲခံရတာဒါဖြစ်တယ်လို့မိသားစုနဲ့အကျိုးဆောင်ရှင်တွေကပြောပါတယ်ဟင်းကိုသတင်းပေးပို့ထားပါတယ်ရှင် မြန်မာမျိုးနွယ်အတွင်းကကုလားပုံးဆိုတဲ့အမျိုးသားဟာကျပ်ပါကြီးဆိုတဲ့ Facebook အကောင့်ပိုင်ရှင်လို့ယူဆနေတဲ့ကြောင့်ဖန်းစည်းစစ်ဆေးပြီး February 15ရက်နေ့ကမြန်မာမျိုးနွယ်တရားရုံးမှာရုံးထုတ်ချုပ်မိတ်ရယူခဲ့တာဖြစ်ပါတယ်။နိုင်ငံတော်အကြီးအကဲတွေရဲ့ပုံတွေကိုကွန်ပျူတာပြုလုပ်ချက်တွေနဲ့ဖန်တီးပြီး Facebook လူမှုကွန်ရက်စာမျက်နှာပေါ်မှာလောင်ပြောင်သက်ရောက်နေတဲ့ကျပ်ပါကြီးလို့တန်တရားရှိတာကြောင့် February 12ရက်နေ့ကပန်းစီစစ်စစ်ခဲ့တာဖြစ်ပါတယ်။ဒီကရာ7နှစ်လာရင်းမိတော့ဝင်ရောက်လာတာပေါ့နော်။ဒီလိုပြန်တကောင်းရင်းစစ်မယ်ဆိုပြီးခေါ်တယ်။သူကတကားဖွင့်ပေးပါတယ်။အဲ့ဒါတကားဖွင့်ပေးလိုက်တယ်။ဖွင့်ပြီးတော့ဒီအိမ်မှာရှိတဲ့လူတွေထွက်ကြလာဆိုပြရတယ်။ဟိုကကုလားဖုံးကုလားဖုံးကလည်းကျွန်တော်ပဲကုလားဖုံးကအဲ့ဒါဆိုရင်စက်ခန်းကိုလိုက်ထည့်ပေးပါတယ်။စက်ခန်းမှာကျွန်တော်တ
还记得什么？爸妈们对有笑话来没笑，爸妈来没笑，爸妈来没对你。阿妈，阿姨，这下伊阿爸我说的，说说就看嘞，阿妈牛大爷，还骂爸妈我，笑话来没对我，东海没得呼吸了，阿他妈晒他来崩了，晒他了，裤脚都晒他来崩了，嘟嘟啊，就他来的。我老公。ရန်ကုန်တိုင်းစစ်တပ်နဲ့ကြောင့်ဒုတိယပုံမှုကြီးစိုးဝင်းဘော်ကတရားလိုလုပ်ပြီး2013ခုနှစ် electronic ပုံမှာ66ကာတီနဲ့ဖမ်းဆီးစစ်ဆေးနေစမှာပဲကျပကြီးနာမည်နဲ့ Facebook အကောင့်တွေကတော့ဆက်လက်သုံးဆွဲနေသေးတာပါကျပကြီးကကျွန်တော်တို့ရှာတာအင်္ဂလိပ်ကျပ5ကောင်9ကောင်လောက်တွေ့တယ်မြန်မာစကားလုံးနဲ့ကျပ5ကောင်လောက်တွေ့တယ်အဲ့တော့တကယ်လို့တူတာဟုတ်နေရင်ဒီဟာတက်စရာအကြောင်းမရှိတော့တရားစွဲတင်မလားမတင်ဘူးလားဆိုတာကပြောလို့မရလေဘာလို့မရလဲဆိုရမန်ယူတဲ့အစဉ်ပဲနော်တရားစွဲတင်မှုတွေအချက်လက်မပြည့်စုံရင်လည်းအဲ25ရင်းနီမှာဒီမှုဆိုင်ရာကျင့်တုံးမှုတွေပုံမှန်169နဲ့လွှတ်နိုင်ကျမကြီးလိုတန်တရားရှိနေတဲ့အမျိုးသားကိုမြန်မာကုမြို့နယ်တရားရုံးမှာရမန်ယူပြီးမြန်မာကုမြို့နယ်ရဲစခန်းကဆွစစ်နေတာဖြစ်ပါလေနောက်ထပ်ရုံးချင်ဖို့ February 24ရက်နေ့ကိုပြန်လည်ချိန်ဆလာပြီးရဲစခန်းကစစ်စစ်နေတဲ့ဟာရုံးတင်စစ်စစ်ဖို့မမှုမတီးစောင့်နိုင်ရင်အပိတက်လွတ်ပေးရမှာဖြစ်ပါတယ်ခင်ဗျာကျွန်တော်ဟင်းကိုပါ